Cosa va
kuroye nyemawe kanda sewe ye kurogo nyole lo nire jibishi dwe cha le pie ma kanda sewe ye kurogo tata lo nire kuroda chino buwa ye lo imba ဒီနေ့တခုခုရှာတဲ့ခါမှာအဖြစ်သဘောနဲ့ရှာရဆိုရင်တော့တွေ့တယ်ရတယ်တွေ့တယ်ရတယ်အလုပ်ရှာဘူးကြတဲ့လူများဟောလို့ခေါ်တော့အလုပ်ရှာလို့ဆိုအေးဂျင့်ကနေတင်ဖြစ်ဖြစ်ကိုယ်တိုင်ဖြစ်ဖြစ်ဘယ်လိုနည်းနဲ့ဖြစ်အလုပ်တစ်ခုရှာဘူးလို့ဆိုပြီးမှရှိရလဲဝါချင်းရတယ်ပေါ့အဲဒါဒီနေ့တင်ရှာနိုင်လို့ရမယ်ဆိုရင်ရမှာပေါ့ဘုရားပေးလို့ကောင်းဆုံးလုပ်တွေရတယ်ဒါလ
你都下来，他人家不下耶。哎，侬那讲不清的啊，我先说完下了。那我们出下有他比没有标的，他比他的多呀。那讲今天，别人听我讲了多遍的都，刚说都没有变的，对不对？今天一路下不加了，来完成那件 BBC 了，看没起来。你看侬娘不一路一点下呀，我跟你说耶，一路看啥家？虽然点皮肤先高清，点来几路呗，奥青嘛奥美会的起的，就。目前虽然是奥青嘛奥美会的起的。那个中山民间有奥嘛吧，但是。他们那个表演嘛，对吧？三块钱，三两两钱，那老了，该过来说别搞的光，就要买吹的，有钱，这到六五就变六万块多嘛，是的。住的住嘛的啥不的，来拿空了，那地还是的，知道不？所以说，就是说，啊，过年呀，这人上下比外比哦，一路变下来，我话我七千要多买寿宴，看弟弟那骨头台比，湖南比，喏，盐毛比港口比，里面里头到内里面都知道，有几个叫马三月。哎呀，你你进入，哎呀，你姑姑，楼下来干嘛？地里妈妈没压人，地里妈妈没压人，把皮刀捂住嘞，住人嘞。哎，楼的姑看看一下那边哦，我刚来楼姑，小点住人家，没住着。地里妈现在在做点大人家，哎，楼没压皮侬啊，但不捂住我风火嘞，是啊，楼宝就当兵吧，就当兵嘞。下面在做家伙，来西楼宝来一样看的，那楼的姑来一样搞嘛嘞。下面等于输赢，然后呢，皮带没压人嘞 ，OK 嘞。哎，你是呀，咱们家，我叫老米啊，点没呀？六七年多了，六七年多了，叫叫点没呀？是吧？所以人家就是，那根本的下位所言，在那呀有需要，那都怕表表过了万一集中，没嘛需要表，别都怕表表不要钱一集中表，好嘞，老米。哎，你罗的蛤蟆们下位都是地面呀嘛，啊，楼下的路老多别不下呀，阿妹。阿妹。教会眼前的老多别不下呀，阿妹。过年你得在都表示下，吃下不，都是下的点啥下不，咱们都是硬压下来，硬压点没，硬压下不，咱们都是加路钱的，用完的加下不，咱们都是压路多钱的，压路多不，这种都是路钱的干嘛？哎呀，路钱不要，哎呀，单单开不了所以，这俺俺用完的啥别不钱的，哎呀，路钱开不了哎呀，伢拉伢拉看到看到，哎呀，路钱开不了，这苦西看到都看不着。哎，你老哎呀，路钱开的哎呀，都苦苦盖都赔呀我，那卡嘛个路钱不丢手，今天伢拿来呀，阿妹。赔呀钱我，就那个哎呀，下午一般他妈多的，赔呀我哎呀，没当大罗哈，大哈，找谁帮侬去的？阿妹。啥么路钱呢？都，你话嘞，哎呀，谁说的？你侬讲了讲高嘛，他赔呀，就现在他赔呀，晚年他赔呀，现在高赔呀。啥路钱搞嘛呗？啥多啦？看他他来，我们多啦不多啦？看他他来，啥路钱得搞嘛呗？路要看下不嘞？就是，哎呀，哎呀，说说单啦，我哎呀说没啦，啥路钱得到我们路钱开路，底钱留下不啦？就是，啥路钱忽然出来，你们他妈有几多路？土地来搞没？别下我下钱的三大事务，你他妈有几的？我那时候讲了嘛，啥路钱的地方啥不多乎，就那我没说啥样路钱呐，我也样路钱呐。但是你看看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 你看弟弟，侬个外婆，妈在看你，困得眼，困得够足个，还要，妈在看你不老嘞，困得眼不老嘞，你妈就要讲，空空了个，好比，啊看你困得眼困得 ，OK， 看没？当家罗，当年，下面，下家罗，在哪路当家罗？阿妹，哪来留言？侬个外婆个，啊弟家罗哪来？当娃嘞，你妈就要讲，当年下面个。就是那阿龙啊，来的不呗？到那一生嘛，不就那离家了啦？比如比如，到那一生啊，奶奶、下一生啊，奶奶都就那收入了，没办法呢。那可不得我带车呗，来哪来就是嘛？带车就是欠他嘞。到家了，到那家米都过了标了，就那到那边，别听啊，到那家来好办嘞，免下来下吧哦，阿来路呀。就是那别听过了，路对吧？那面哎的，路呀，那面那龙大哥别的嘛，下呀嘛，兄弟，阿来路呀。两天刚一天，两天刚见面来的阿龙哈，都才嘛去的，下得的时候给对话的，阿妹，两天嘛阿狗东西的，好的对呀，下家罗，好的嘞，下一对的，
လူတော်တော်များများကတောင်းတာအလိုလူကောင်းတယ်တရားနဲ့ပြောစကားပြောရင်တော့မှမင်းကောင်းဘူးဒါမှမဟုတ်ရှင်အလုံးမရနိုင်သေးဘူးစူတောင်းမင်းနော်စူတောင်းခြင်းနဲ့တပြေးရမယ်နော်ဟိုဘက်လဲသွားတယ်မိသွားတယ်စူတောင်းဖို့နေနေတတမိတော်မိသွားဘူးအလွယ်တကူပဲစူတောင်းမင်းနော်တော့ခရီးလေးကြောင့်စူတောင်းခံလို့ရှိရင်လည်းဩကျွန်တော်တို့ကတစ်ခါလေးမှစူတောင်းခံခြင်းနဲ့စူတောင်းတင်ပြခြင်းနဲ့နည်းနည်းဩကျွန်တော်ဖြစ်ပျက်ကိုပြောပြခြင်းနဲ့များများအဲ့တော့တစ်ခါလေးမှတောင်းကြတော့တောင်းနေရမယ်ဆိုတဲ့အစ်စ်မှာတော့မှကျွန်တော်တို့ကမှန်ကန်စွာစူတောင်းကြပါဒီနေ့ကျွန်တော်တို့အစားအဆောင်ဖြူတောင်းပါဘုရားခင်ပေါ်ပြရတာကျွန်တော်အရင်ခေါ်ရတယ်မထင်ရှားသောအရာကိုတည်တော်မူတော်သင်တို့ဖတ်ပါတဲ့အကျိုးကိုထင်ရှားစွာပြုမယ်ဟာလေလုယအဲ့ဒါကျွန်တော်တို့ကဒီခါလေးမှာထင်ရှားစွာရမယ်ကောင်းကြီးကိုအရင်လိုချင်တယ်မထင်ရှားတဲ့အရာမှာဘုရားနဲ့မိသားဖွဲ့တာကိုကြောက်တော့ကျွန်တော်တို့ရှောင်ချင်တယ်မရဘူးမထင်ရှားတဲ့အရာမှာဘုရားကိုရှာသည်များအလုံးဟာတနေ့တရားထင်ရှားတဲ့အရာမှာကောင်းကြီးရမှာဖြစ်ဟာလေလုယအဲ့ကိုဒီတရားကိုရှင်းပါရအောင်ဟာလေလုယစင်ပေါ်ရောက်ဖို့စလိုက်ပြီးထိုးဖို့ celebrity ဖြစ်ဖို့ဒါမှမဟုတ်ရှင်ကျွန်တော်တို့ famous ဖြစ်ဖို့ popular ဖြစ်ဖို့ရန်အတွက်လူတော်များများကကြိုးစားတယ်အားကစားသမားတွေသူတို့ champion ဖြစ်ဖို့ရန်အတွက်နောက်အွယ်မှာသူတို့ကြိုးစားရတယ်ဒီနေ့မထင်ရှားတဲ့အရာမှာတင်ဖျားကိုရှာတဲ့အရာအားလုံးကတနည်းထင်ရှားလာမှာဖြစ်ပါ hallelujah ဒီမှာရှိတယ်ပြောအောင်ထင်ရှားတဲ့အရာကိုရှာတဲ့မထင်ရှားတဲ့တင်မှာဖျားကိုရှာပါပြော hallelujah မထင်ရှားတဲ့အရာမှာဖျားကိုရှာ hallelujah တကားကိုခောက်ကြတော့တဲ့ခောက်ပြီးဖြစ်ဒါကအတိအကျနှုတ်ကပတော်ကသတိပေးထားတာဖြစ်တယ်ကျွန်တော်တို့လောက်မှာကတောင်းဖို့လိုတဲ့ခါမှာတောင်းမယ်ရှာဖို့လိုတဲ့ခါမှာရှာမယ်ပြီးရခါမှာတကားကိုခောက်ဖို့လိုတဲ့ခါမှာတကားခောက်မယ်ဟေရှာနာပြည်ကျမ်းအခန်းကြီး55နဲ့6ကိုကြည့်တော့ဖတ်ရအောင်တင်းနေတော့တွေ့နေသည့်ကာလတွင်ထာဝရဘုရားကိုရှာကြတော့ဤတော်မူသည့်ကာလတွင်စုဆောင်းပထနာပြုကြတော့အာမင်တွေ့နေတဲ့ကာလမှာဘုရားခင်ကိုရှာပါပဲဘုရားခင်ကကျွန်တော်တို့ကိုအချိန်ကပ်တ်ပေးပြီးတော့ဒီနေ့ဒီချိန်ကြားထဲမှာဘယ်မှာကိုတွေ့လို့ရရလို့အပွင့်နဲ့ပြီးရင်ကျွန်တော်တို့တန်းစီပြီးတော့တုံးပြင်းယူပြီးတော့ဘုရားကိုတွေ့ရမှာအခုကျတော့ကြောင်းပြန်ဘုရားကအလွယ်တကူတွေ့လို့ရတဲ့အခါကျတော့မနဲ့အဲ့ရထားတယ်ခဏနေကြမှာပဲဒီပလေးကြမှာပဲဆူတောင်းလို့မယ်ကွ။တော့ဒီထားပေါ်ကြမှာပဲစမ်းစာဖတ်တော့မယ်။တော့တထေးကဒီသွားမှာပဲငါစမ်းစာဖတ်ဆူတောင်းမယ်။ဒီလေဒီမင်းစားတဲ့အချိန်ရှိပါသေးတယ်။ညနေရုံစင်းရင်းနဲ့ငါ MRT ပေါ်မှာတစ်ချင်တော့ MRT ပေါ်မှာနေရာချက်တော့ဩဒီနေ့တော့ပါပြီလေ။အင်းရောက်တဲ့အခါကျတော့အင်းဒီမင်းစားပြီးမှဘုရားကိုတွေ့နိုင်တဲ့ကာလကတနေ့လုံးတွေ့နိုင်တယ်လို့ရှိတဲ့အခါမှာကျွန်တော်တို့ကအချိန်ကိုဟိုရွှေ့ဒီရွှေ့နဲ့နောက်ဆုံးမှာတနည်းလုံးလုံးဖျားနေစကားမပြောချင်ပုံပြတတ်ကြတယ်။ဒီနေ့ကစာပြီးထိုကဲလို့မဟုတ်ပဲဖျားချင်ကိုကျွန်တော်တို့အခုဒီချိန်ဟာနောက်ဆုံးချိန်လေးပဲဒီချိန်မှာဟောခရစ်တော်ပြန်လာတဲ့ချိန်ကဘာကုန်ဆုံးသွားတဲ့ချိန်ဟောဘေးရန်ကြီးကရောက်လာဘယ်ရန်ကြီးကလည်းရောက်လာမယ့်ချိန်ဟောဒီချိန်ဟာတကယ်ကြီးကိုကဘာကြီးကပြန်လို့ပြောကြားကြတော့မယ့်ချိန်ရောက်လာတော့မယ်ဆိုတော့လောက်ထိနောက်ကနေတော့လိုက်လာတော့ထိကျွန်တော်တို့ကအခုဒီပြင်းနဲ့ဖျားကိုရှာမယ်ဆိုရင်ဒီလိုမျိုးကျွန်တော်တို့နေမှာမဟုတ်ဘူး။အကြောင်းဒီနေ့လောကမှာလူတော်များများကပညာရှိတွေကပြောပါတယ်ဒီနေ့ကသင်ရဲ့နောက်ဆုံးနေ့တာဖြစ်မယ်ဆိုရင်ဒီမှာလုပ်မယ်လေဒီမှာရှိရပြောင်းဒီမှာလုပ်မယ်လို့ပြောတာလည်းလေမှတ်ပါတယ်ဒီနေ့ကျွန်တော်တို့ negative ဝင်ခံတာလုံးဝမဟုတ်ပါဘူးတကယ်လို့ဒါကျွန်တော်တို့ဒီနေ့ကဘာကြီးကုန်ဆုံးသွားမယ်ဆိုရင်ဒီနေ့ဟာကျွန်တော်ရဲ့နောက်ဆုံး last minute ဖြစ်တယ်ဆိုရင်အခုသင်အရေးမကြီးပဲရှောက်လို့နေတဲ့အရာတွေကိုလုပ်မှာမဟုတ်ဘူးမတိရင်ပဲနှစ်တထောင်လောက်အသက်ရှင်တော့မလိုလိုနော်ကျွန်တော်တို့ရပောင်းနေအများကြီးတိတ်နဲ့တန်းနဲ့တက်ရှင်တော့မလို့လို့နဲ့ကျွန်တော်တို့ကခက်တီတီနဲ့တက်တီဖိနေနေဖြုံးနေတာတွေးနိုင်ဒီကာလဆိုတာဘုရားကတော့တချို့လုံးတွေးခံတယ်ဒါပေမဲ့သင်ရှာလို့မရတော့တဲ့အချိန်ရောက်နိုင်တယ်ဒီလောကမှာဒီအချိန်ကုန်ဆုံးသွားတဲ့အချိန်လည်းရောက်လာနိုင်တယ်နောက်ဆုံးတက်ရှင်တော့ရချင်ရုပ်သိမ်းသွားတဲ့ကာလမကြာခင်ရောက်လာတာလည်းဖြစ်နိုင်တယ်ဟာလေလုယာဒါကြောင့်ဘုရားခင်ကိုရှာဖို့နေရွှေညာရွှေမလိုပါလေတော့အာမင်ဒီမှာရှိတဲ့ကြောင့်မနေ့စောကြီးရှာရအောင်ဘုရားကိုဟာလေလုယာအာမင်ဒါဒီမှာပြဖရအောင်ငယ်ချောင်းမှာတွေ့နိုင်သည့်ကာလတွင်တင်းနှင့်သောတွေ့နိုင်သည့်ကာလတွင်ခြောက်ရပြားကိုရှာကြတော့ဒီလိုဒီကာလတွင်ကြောက်မှန်းကြတော့အာမင်ဟာလေလုယာ Alright ကျွန်တော်တို့ရှင်ပြန်ထမ်းမြောက်ရေး Sunrise Service မှာအားလုံးဝမ်းသာစွာနဲ့ဝမ်းမြောက်စွာနဲ့ကျွန်တော်တို့ကြောက်ရှင်စွာဘုရားသခင်ကိုကိုယ်ကြရဲအရန်ကြော်ပါတယ်အာမင်မရောက်ဘူးလားမရောက်လာဘူးလို့ဆိုရင်လာမယ့်နှစ်မှာဖိတ်ခေါ်ချင်ပါတယ်ဒါပေမဲ့မနေ့ပြန်ဆိုတော့ကျွန်တော်မပိုင်တဲ့အတွက်နောက်နှစ်တွေကိုကျွန်တော်တို့ကကြိုတင်ကြံစီပေးမယ်ဘုရားရှင်ကကျွန်တော်တို့ရဲ့အကြံစီတဲ့ကျွန်တော်တို့ရဲ့ထင်တယ်လို့မဟုတ်ပဲနဲ့သူ့အကြံစီလို့လည်းသွားတာဖြစ်တယ်။ဒါကြောင့်တွေ့နိုင်သည့်ကာလမှာဘုရားကိုရှာကြရအောင်။အာမင်။ဟာလေလုယ။ဒါကြောင့်ဒီနိုင်ငံမှာကျွန်တော်တို့ stay limit ရှိတယ်။ Breaking all limits လို့လည်းပြောတာ။ ICA ကကျွန်တော်တို့ကို stay ကို limit လောက်ထားတာ။ဘုရားနာမ၌တာ limit တွေကိုရိုက်ချိုးပြီးတစ်နှစ်ပြည့်နှစ်တကန်းတိုးလာပြီးကျွန်တော်နေလာတာ။စာထုတ်ခါစားဝတ်ပါမယ်စာထုတ်ခါစား pass နဲ့တာဆက်နေပြီးတော့ယုံကြည်ခြင်းနဲ့အဲ့ဒါနဲ့ပဲဆက်ကန်ထားဆိုရင်တော့ကျွန်တော်ပြန်ရတာကြာတယ်။ဒါပေမဲ့ဘုရားခင်ကသိကောင်းရတဲ့အဲ့ဘတ်မကုန်ဒီမှာနောက်တစ်ခုနောက်တစ်ခုနောက်တစ်ခုဟာလေလုယာ
ကိုကတော့အလီမီဆိုတာပုစာမပြောင်းလည်းလို့ပြီးချင်ပါရဒီနေ့မှာလည်းပတ်စတန်တုံးလို့လည်းဒီအားလုံးအချိန်မီတတန်တုံးယေရှုနာမနဲ့ကောင်းချီးပေးပါတယ်ပတ်စလို့တဲ့သူတွေအားလုံးတတန်မကုန်ခင်မှာအများဆုံးရဖို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်ယနေ့ကျွန်တော်တို့ရဲ့ limit တွေအားလုံးကိုဘုရားခင်နာမ၌ရချိုးပါရအာမင်လူကခန်းကြီး24အငယ်73နဲ့75မှာရှင်ပြန်ထမ်းတော့ရာအကြောင်းကိုဆွေးနွေးတဲ့တပည့်တော်တွေအောင်ကျွန်တော်တို့ကြည့်ရအောင်ယေရှုကရှင်ပြန်ထမ်းရောက်ပြီးတဲ့အချိန်မှာအလောင်းတော်ကိုပွားရှာတဲ့အခါမှာမတွေ့တဲ့အတွက်တမျိုးလုံးအုံအုံကြွကြွနဲ့ဂျေရုရှလင်မြို့မှာအလန်နာမည်ကြီးတဲ့ headline news ကပါလဲဆိုတော့ယေရှုအလောင်းရှာပြတော့ယုံကြည်သူမယုံကြည်သူအားလုံးအော်ဘုရားကိုမယုံကြည်တဲ့သူတွေနဲ့အော်ဒီဘုရားကိုပုံကံနဲ့ခရစ်တော်ကိုမေရှိယမဟုတ်ဘူးလို့ပုံကံနဲ့တစ်ဖက်ကတော့အလောင်းတော်ကိုသူ့ရဲ့တပည့်တော်တွေကခိုးသွားတယ်လို့သူတို့ကတော့ဟာလာလွှဲနေတယ်ဒါပေမဲ့ထိုအလောင်းကိုခိုးလို့မရအောင်ကြောက်တုံကြီးကြီးနဲ့ပိတ်ထားတယ်ဆိုတဲ့နှုတ်ကပတ်တော်ကျွန်တော်တွေ့ရတဲ့အတွက်တော်ရုံတန်ခိုးလို့ရတဲ့ကိစ္စမဟုတ်ဘူးကြီးအစောင်းကျန်နေချတာလေဆိုတော့ဒီယာကြီးကအုံးကျွတ်ကျွတ်တမျိုးလုံးကဒီယေရှုအလောင်းပြောက်သွားတယ်ယုံကြည်သူတွေကလည်းအဲ့ဒါရှင်ပြန်ထမ်းရောက်တာဂတိတော်အတိုင်းပဲသူပြောတဲ့အတိုင်းပဲသုံးရက်နောက်ပိုင်းမှာရှင်ပြန်ထမ်းရောက်တာဖြစ်တယ်ဆိုပြီးတော့ပါအဲ့ဒီလေးအရန်ပေါ်ပူလာဖြစ်ပြီးတော့မှအရန်နာမည်ကြီးနေတယ်အခုလို့ဆိုရင်တော့ like တွေပဲနဲ့သိမ်းပဲနဲ့တန်းအောင်ရမှန်းမသိဘူးနော်အဲ့ post တွေတင်တဲ့လူတွေပထမအောင်ဆုံးကြပဲချပါလေယေရှုမရှိတော့ဘူးအဲ့ဒီအလောင်းဘာမှမရှိတော့တဲ့နေရာဆိုတော့မှရိုက်ပြီးတော့မှတင်လိုက်မယ်ဆိုလို့တော့အာအဲ့ဒီ night အဲ့ဒီ post ကတော့ night ပေါင်းကတိနဲ့ရှိတာဒီနေ့လူတော်များများကကျွန်တော်နေ့စဉ်လုပ်ရဲ့အလုပ်ကိုကျွန်တော်တို့ကိုယ့်ရဲ့ဘန်းနိုင်ကိုဆက်သွားမဲ့စာခဏရက်ပြီးလူတွေကိုတင်ကြရတဲ့အလုပ်ကိုရန်လုပ်ရှုပ်နေကြတယ်ဒီမှာရှိတယ်ပြောအောင်မဟုတ်တယ်လုပ်ရှုပ်တယ်လို့ပြောအားလုံးပဲအာမင်သူတို့ဘာလုပ်လာလဲချက်ချင်းပြေးလာပြီးတော့မှဇေထဲကိုလည်းမသွားတော့ဘူးရှောက်မသွားပဲတပည့်တော်တို့ကသွားပြီးမှဘာလို့တခင်ထားမြောက်ပြီအာမင်ပြင်တနေရာမှာဘုရားကောင်းမြတ်ခြင်းကိုရလာတယ်ဆိုဘုရားကြောင့်ပြန်လာခဲ့ဒီနေရာမှာတက်တည်ခါအာလလူးယာယုံကြည်ခြင်းနဲ့ယုံကြည်ခြင်းပူပေါင်းပြီးတော့ဘုရားကိုကျေးဇူးတော်ချီးမွမ်းမယ်အာမင်လက်ကိုပြီးပြီးဘုရားကိုချီးမွမ်းရအောင်ဒါနဲ့တက်တည်ခါလို့ရှိရင်မလာနိုင်တဲ့တွေနဲ့ဘုရားကောင်းမြတ်တဲ့သူတွေကောင်းပြီးဘုရားကောင်းမြတ်ခြင်းကိုတည်တည်ရဆိုရင်လက်ကိုပြီးပြီးအားရပါဘုရားကိုချီးမွမ်းရအောင်အာလလူးယာအဲ့တော့အဲ့ချိန်မှာလူမျိုးကအိမောက်မြို့ကိုသွားလာပါတယ်အိမောက်မြို့ပါတဲ့လေးတိုင်ပွားတယ်လို့ပြောတဲ့အတွက်ခုခေတ်နဲ့ဆိုတော့10မိုင်လောက်ရှိတယ်။ကီလိုမီတာနဲ့ဆိုတော့30ကီလိုမီတာကျော်လောက်ရှိတယ်။ဥပမာဒီကနေသွားလို့ဆိုလို့ရှိရင်ကျွန်တော်တို့အာဘယ်လောက်ရှိမလဲဆိုတော့ဘွန်လေးမရောက်တယောက်လောက်ဒါမှမဟုတ်ရှိကျွန်တော်ဘွန်ဒါမီစာလောက်ဖြစ်တယ်။ဆိုတော့အဲ့တော့ကိုသူသူတို့ချင်းချင်းကြီးနဲ့သွားတဲ့ခါမှာတဲ့လမ်းမှာယေရုရှလင်မြို့နဲ့ခရီးလေးတိုင်ပွားတော့အိမောက်အမည်ရှိတော်ကြီးပါတို့ထိုနေ့လိုက်သွားကြစဉ်ချစ်ပြီးခဲ့တော့အကြောင်းတွေကိုတဲ့အချင်းချင်းဆွေးနွေးပြောဆိုကြတယ်။ကြားပြီ။ဟာအဲ့မာကဒနာမာရီလိုကနဲ့ဆုံးယူတို့သွားတော့ဘလို့ဖြစ်တာအာတို့ပြောပြီးတော့မှတပည့်တော်တွေတို့ပြောတဲ့အတွက်အဲ့ဒီတပည့်တော်တွေကတမန်တော်12ပါးထဲမှာမပါတဲ့အတွက်ကယ်လီယိုပတ်လို့ခေါ်တဲ့ကလောပါလို့ခေါ်တဲ့အမည်ရတဲ့လူတို့ပြောတဲ့အတွက်အဲ့ဒီနာမည်ကိုကျွန်တော်တို့တမန်တော်12ပါးထဲမှာမတွေ့ရဘူးဆိုတော့ကျွန်တော်ယုံကြည်တယ်90ထဲမှာပါလိမ့်မယ်ဒီခွက်ကြီးသုံးဝင်လဲ130ထဲမှာပါလိမ့်မယ်ဆိုတော့ခရစ်တော်နဲ့အနီးကပ်သွားတဲ့သူဖြစ်တဲ့အတွက်တပည့်တော်လို့ပြောထားတာဖြစ်တယ်ဒီနေ့ကျွန်တော်ညီတော်မတပည့်တော်လို့အညီခံနေတဲ့သူတွေပင်လေရှင်ပြန်ထမ်းတော်ခြင်းကိုနားလေတင်းတော်နားမလဲဘူးဒီမှာရှိတော့ကြောင်းရှင်ပြန်ထမ်းတော်ခြင်းကိုရရှိပြီးသားဖြစ်တယ်လို့ပါလို့ကဟာလေလုယာဒီနေ့အဲ့ဒီရှင်ပြန်ထမ်းတော်ခြင်းကိုတကယ်နားလိုက်မယ်ဆိုရင်ကိုကာယကိုတော်မှပြန်ရှင်စီနိုင်မယ်လို့ဘုရားကပြောတာဟာလေလုယာကိုတူညီသောစိတ်ဝိညာဉ်ကိုရတဲ့အတွက်ကျွန်တော်တို့ဇာတိယာတွေအားလုံးကနေတေယာကနေရှင်စီနိုင်တာကသူယေရှုကိုရှင်ပြန်ထမ်းတော်စီတော့တူညီသောစိတ်ဝိညာဉ်ဖြစ်တယ်ဟာလေလုယာဒီညမှာပြင်းရကိုခန္ဓာထဲမှာပင်ပန်းနွမ်းနေပြီးတော့မှအရင်ပင်ပန်းနေတဲ့လူရှိသလားတင်းရဲ့စိတ်သက်တွေနွမ်းနေနေသလားတင်းရဲ့ငွေငွေကြေးတွေမှာနွမ်းပါနေသလားတင်းဘေကန်နာမှာတင်းတို့ဖြစ်နေတယ်ယေရှုရှင်ပြန်ထမြောက်ခြင်းတကောကအရာခက်သိန်းကိုတင်းချင်းကိုအောင်မြင်တဲ့အတွက်အာမင်အရာခက်သိန်းကိုအောင်မြင်တယ်လောကကိုအောင်မြင်လို့ရဖြစ်တယ်ယနေ့အောင်မြင်ခြင်းကိုယေရှုနာမ်ကြီးနာပါတယ်လူတို့ရလို့ဆက်ကြမှာယေရှုထဲမှာငါအောင်မြင်တယ်လို့ပြောဟာလေလုယာအာမင်ဝိစလောပါရဟဘုရားတို့ရောလို့ဆက်ပါအားရပါခရစ်တော်ရဲ့ဘုရားမြေနဲ့ပြောပါဟာလေလုယာအာမင်လုယာ praise the lord glory to god ခရစ်တော်နဲ့အောင်မြင်တယ်ခရစ်တော်နဲ့အောင်မြင်တယ်လို့ကျွန်တော်ဝင်ခံတာအသင်းတော်ရဲ့ဝင်ခံချက်တက်တက်မဟုတ်ဘူးထိုခရစ်တော်ကတည်ခြင်းကိုအောင်မြင်သွားတဲ့ခါမှာတင်းတဲ့ကျွန်တော်ကခရစ်တော်နဲ့သူအောင်မြင်တာဖြစ်တယ်အာမင်အဲ့ဒါဝမ်းနည်းစရာကောင်းတယ်ပြောရမလားမှတ်သားစရာတစ်ခုပါတော့တပည့်တော်တို့အောင်မြင်ခံနေတဲ့သူတွေကယေရှုရှင်ရဲ့ကြောင့်သူတို့ဆွေးနွေးနေတဲ့အချိန်ကုန်လာတယ်အဲ့မဲ့သူတို့နှစ်ယောက်ချင်းသူတို့နှစ်ယောက်စီကိုယေရှုရောက်လာတာကိုကျွန်တော်တွေ့ရတယ်။ဟုတ်ဟာလေလုယာ။ Praise the Lord ။သူတပည့်တို့ဒီတပည့်တော်တို့ပြောတဲ့အတွက်သူတို့ကစုံတဲ့ခါမှာယေရှုကြောင့်ပြောတယ်။ရှင်ပြန်ထမြောက်ခြင်းကြောင့်ပြောတယ်။ဒါနဲ့ HIC တင်းတင်းကြပ်ကြပ်လေးသူတို့တွေ့တဲ့ခါမှာဘာပြောကြလဲ
ဟိုကြောက်ဝင်လာအိန္ဒိယအဲဟိုကြောက်ကန်တဲ့ဖုန်းကဟိုကြောက်လုံးနေတဲ့အလောက်ကကျွန်တော်တို့အချိန်လုံးသူများတွေနေမဲ့အချိန်ကုန်နေဆိုရင်တော့ပြန်ပန်းနိုင်ရောက်မှာအမေယေရှုကြောင့်ပဲပြောရအောင်အာမင်ဟာလေလုယာအာမင်လူတော်များများပညာရှိတွေကပြောလို့ဆိုတော့သူများတွေအတွက်သူများတွေအကြောင်းမို့တဲ့အချိန်ကုန်ခံပြီးတော့အတင်းပြောနေတဲ့လူတွေကလည်းတို့တော့မှပန်းနိုင်ရည်ရာမရှိဘူးအဲ့တော့ကျွန်တော်တို့ကအခြားအရာတွေပဲအချိန်မကုန်နိုင်ဘူးမလို့ကျွန်တော်တို့ကလုပ်ရှားရရန်များနေသေးတယ်အာမင်ဒီတင်းမိသားစုတွေပန်းနိုင်ချဖို့လိုနေသေးတယ်ဒီကိုယ်တိုင်ပဲတည်ဖို့လိုနေသေးတယ်ခရစ်တော်ရဲ့ပေးထားတဲ့ပန်းနိုင်ကိုပြည့်စုံဖို့လိုနေသေးတယ်ဟာလေလုယာဒါကြောင့်ဘေးမဲ့ညာကြည့်ပြီးတောင်ကြီးမြောက်ကြီးနဲ့အချိန်ကုန်နဲ့ရှေ့ကိုပြေးဖို့ဖြစ်တယ်ဟာလေလုယာပန်းနိုင်ကိုအမြဲဆုံးရောက်နိုင်ဖို့ဖျားရှင်ကောင်းကြီးပေးပါစေအာမင်အဲ့ဒါကိုဒီကိုယ်ပဲခံရအာမင်အဲ့ဒီအချိန်မှာတို့တပည့်တော်တို့ဒီရဲ့တွားတော်ရွာကြီးတို့ရောက်တော့ခါကိုတော်ဒီထိုးပြောင်းဖို့လိုပြီးတွားအပ်သောအကြောင်းအရာကိုပြတော်မူရည်ကိုတော်ကအဲ့လေတော့ပြတာသူကသူဆက်သွားတော့မှာပေါ့ပြတယ်တဲ့တပည့်တော်တွေကသူတို့သွားမဲ့အိမ်မောင်းမျိုးကိုအိမ်မောင်းရွာကိုရောက်နေပြီသူတို့ကလည်းကျွန်ုပ်တို့နဲ့အတူကျွန်ုပ်တို့နဲ့ဝင်ရွေ့နေပါတဲ့ညဥယံချိန်ရှိပြီမိုးလဲထုတ်ပါပြီကိုတော်ကိုကြက်ကြက်ပြေးဆောင်ကြည်ကျွန်တော်တော့ယေရှုပြုတဲ့ဆိုတော့ကြက်ကြက်ပြေးဆောင်ကြည်ကျွန်တော်တော့ကြက်ကြက်ပြေးဆောင်ကြည်ကျွန်တော်ကြက်ကြက်ပြေးဆောင်ကြည်ဒီနေ့ဒီနောက်ဆုံးဘုရားခင်ကိုကြက်ကြက်ဘုရားကိုအပူတပြင်းဘယ်တော့မှဆူတောင်းမလဲအဲ့တော့ကျွန်တော်တို့အပူတပြင်းဖျားမှုရှာကြတယ်အလုပ်လုပ်တဲ့ခါကျမှရှာရဲဆိုရင်မရှာရတဲ့ဆိုင်မကောင်းပါနဲ့မိသားစုပြဿနာတက်တဲ့ခါကျမှဖျားဖို့အပူတပြင်းရှာရဲဆိုမရှာရတဲ့ကောင်းပါနဲ့ငွေချင်းလိုတဲ့ခါကျမှကိုရော်လို့ပါဟုတ်မရှာရတဲ့ဆိုင်ကောင်းပါနဲ့ဒါပေမဲ့ရှင်ပြန်ထားမြောက်ခြင်းတကိုးကိုသူယေရှုရဲ့သူယေရှုရဲ့နှုတ်ကပတ်တော်ဒီကြားထဲမှာကျွန်တော်အသေးစိတ်မပြောတော့ယေရှုပြောလာတဲ့အရာသူတို့စိတ်ထဲမှာစိတ်နှလုံးယုံဖိတ်မတက်အရန်ခံစားတကယ်ယေရှုကဒီလိုပဲတေခါမယ်လို့ပြောတာမဟုတ်ဘူးလားနှုတ်ကပတ်တော်မှာမောရှိကလည်းပြောထားတယ်မဟုတ်ဘူးလားရှင်ပြန်ထားမြောက်မယ်လို့ပြောထားတယ်မဟုတ်ဘူးလားဆုတ်ကဲသွားအဲ့ဒီအရာတွေကိုပြောလာတယ်တကယ်ယေရှုကထိုအရာတွေကိုနားထောင်ရင်းနားထောင်နေတဲ့သူတို့ကအဲ့ဒီယေရှုကိုဆွဲပါပြီယေရှုဆိုတာတော်မသိတဲ့မျက်စိချုပ်နေတဲ့အတွက်တကယ်ယေရှုကိုမမှတ်မိဘူးတဲ့အဲ့မှာရှိတယ်ဗျာဒီယေရှုကိုမမှတ်မိတဲ့ချိန်ရှိနိုင်တယ်လို့ပြောတာယေရှုကိုမမှတ်မိတဲ့ချိန်ရှိနိုင်တယ်ဟာလေလုယအဲ့ဒီတပည့်ယေရှုကတခါမှသူတပည့်တွေပြောတယ်ငါထောင်ကျနေတဲ့ချိန်မှာမင်းတို့ငါ့ကိုလာမကြည့်ဘူးတဲ့အဝတ်ချုံစရာမဖြစ်တယ်မှာငါ့ကိုဘူးမှဘူးမပြောဘူးကိုတော်ဘယ်တော့ထောင်ကျလို့လဲဒီနေ့တခါကလေးမှာကျွန်တော်တို့ကကျွန်တော်နားမှာရှိတဲ့လူတယောက်ကဘုရားခင်ကိုကိုးစားပြုနေတယ်ဆိုတော့ကျွန်တော်မေ့တယ်အနားမှာရှိတဲ့လူဒီချာစိုက်ကြည့်ပြီးမင်းကလေးချင်းဆိုရင်အရန်ချောတယ်လို့ပြောပြပါယောက်ျားလေးဆိုရင်အရန်ခတ်နေတာလို့ပြောပြပါဟာလေလုယာဒီနေ့ဟောအာဥမာဆိုတော့ကာလင်းနဲ့အက်စတာနဲ့သူတပင်းလေးလျံရှိတယ်။ဥမာဟဲ့လီလျံကအရင်ချောတယ်နော်။ပြီးတဲ့မင်းနဲ့မတူဘူးနော်လို့ပြောရင်ဘာဘာတော့ one time လို့ one day လို့ပြောမှပြုတ်ပြီ။ဆိုတော့ဘာလို့ဆိုတော့တေချာတယ်ကအက်စတာနဲ့ကာလင်းနဲ့သူတို့လက်ချပြီးတော့မှဘုရားခင်ရှိမှလက်ချပြီးတော့ဘုရားပြည့်တဲ့တပင်းလေးမွေးလာတဲ့ခါမှာ more or less အဖေကိုတူတဲ့ခန္ဓာတချို့ရှိမယ်အမေကိုတူတဲ့ခန္ဓာတချို့ရှိမယ်အဲ့ဒီလီလျံကိုပက်ပက်ဆက်ဆက်ရုပ်ချောရုပ်ဆိုးတယ်ဒါမှမဟုတ်အတုံးဝချဘူးအမျိုးမျိုးပြောရဲဆိုအဖေကိုတိုက်ရိုက်ကြည့်နေတယ်ဟုတ်လားကိုခါလေးအမေကိုတိုက်ရိုက်ကြည့်ခိုက်တယ်ဟုတ်တယ်နော်အစ်ကဘာဖြစ်လို့လဲအဲ့ဒီတမီးနဲ့လောကဖားဖြစ်ပြီးခင်ဗျတိုက်ရိုက်ဆက်ဆက်ပြတယ်ဒါနဲ့ဘုရားကကျွန်တော်တို့ present ဆိုကျွန်တော်တို့ understood ကြည့်ပါတယ်အာမင်ဘုရားကတင့်ကိုသူ့သားနဲ့ရွေးလောက်တဲ့တိချစ်တယ်ဆိုတာကြည့်ပါတယ်အာမင်အာမင်အဲ့လိုတိတိကြီးနဲ့ကိုကျွန်တော်တို့စိုက်ကြည့်တော့မှပုံမောကကျွန်းပြီးသူ့ငါစားတွေ့ပဲကြည့်မရဘူးနေနေ time ပုံကိုကကျွန်တော်ကပက်ပက်ဆက်ဆက်ပြောလာတာဘုရားကြီးကိုတိုက်ရိုက်တိုက်ခိုက်နေတာဖြစ်တယ်ဒီနေ့လူတစ်ယောက်ကိုတင်မှားယွန်းစွာသူ့ကို abuse လုပ်လိုက်တဲ့အခါသူငယ်တဲ့ကိုရေတစ်ခက်ခိုက်ရင်တော့ဘုရားရှင်ကအချင်းချင်းဖြစ်စရာမှသူ့ကိုပြန်ကောင်းကြီးပေးမယ်လို့ပြောတဲ့ဘုရားစိဉ္ဇတောက်ပေးတော့သူကငါ့ကိုချင်းကားတော့သူဖြစ်တယ်လို့ပြောတဲ့ဘုရားကကျွန်တော်ကအားအားနဲ့ပဲခွာရနေတာကျွန်တော်ကလူတစ်ယောက်ကိုဘုရားမျက်နှာတော့မထောက်တော့ဘဲနဲ့နှိပ်စက်မိတဲ့အခါပေးနေတဲ့ပြောနိုင်မိတဲ့ခါမှာဘုရားကိုတိုက်ရိုက်ကြိတ်ခိုက်တယ်ဆိုတာကိုတော့နှုတ်ခွက်တယ်နေပြီလားရှိရဲ့အင်းဒီမှာရှိတယ်ပြောဒီနေ့အစာအိမ်လေးကိုပို့ချစ်တော့မယ်လို့ပြောရအောင်ဟာလေလုယာဟာလေလုယာအာမင်အမှန်တကယ်ဝင်ခံတယ်လို့ဒီဘုရားရှင်ကောင်းကြီးပေးပါစေအာမင်ဆိုတော့အဲ့ဒီမှာသူသခင်ယေရှုကိုသူတို့ကအရန်ကိုဘယ်သူမှမသိဘူးဒါပေမဲ့အရန်ဆွဲလာပြီးတော့မှသူကြက်ကြက်ပြေးဆောင်တယ်ယေရှုကိုကြက်ကြက်သွေးဆောင်ပြီးတော့မှသူတို့ကယေရှုမှတော့မသိဘူးပေါ့ဒါပေမဲ့အဲ့ဒီနှုတ်ပတ်တော့အရန်ဆွဲသွားဒါပေမဲ့ကြက်ကြက်သွေးဆောင်တယ်ဒီနေ့ညမှာဘုရားခင်ကိုရှာတယ်ဆိုတာကြက်ကြက်သွေးဆောင်ဖို့ဖြစ်တာလေလို့ရဘုရားခင်ကိုအလွယ်တကူအော်တိုမက်တစ်ဘုရားကောင်းမြတ်ခြင်းတွေကိုခံစားနေရတိတ်ကောင်းပါလေယေရှုတော်ပဲဒါပေမဲ့ကျွန်တော်တို့ဘက်ကလည်းဘုရားရဲ့နှုတ်ပတ်တော်ကိုကြက်ကြက်သွေးဆောင်ဖို့ကြက်ကြက်ခံယူဖို့ကြက်ကြက်ရှာဖွေဖို့လိုရတယ်အာမင်ထိုကဲ့လို့ရှာနိုင်ဖို့ဘုရားရှင်ကောင်းကြီးပေးပါစေအဲ့ဒီကြက်ပိုက်လို့ထပ်ပြီးတော့ကြည်အောင်ပြန်ဖတ်ကြည့်အောင်နောက်တစ်ခေါက်
တက်ချက်သွေးဆောင်ပြီဆိုတော့ဘုသူတို့ကကျွန်တော်နဲ့ကြုံရင်ဘုရားကျွန်တော်တို့ကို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 အဲ့ဒီတမတူတက်တဲ့လူတွေကဆယ်ကျော်တက်တဲ့ကလေးတွေရှိမှာပေါ့ဟင်ဘီလူကြီးကမကြောက်ကြမှာတိပိပေါ်မှာသူ့ကိုဟားတိုင်နေဟားတိုင်မှာပေါ့ဒါပေမဲ့ကိစ္စမရှိဘူးသူကချက်ချက်တွေးဆောင်ဖို့သူယေရှုကိုရှာဖို့ရံပဲသူ့ဘက်ကနေမိုင်ကုံဖွင့်ပြီးတော့ရှာတာဖြစ်တယ်ဟာလေလုယာဒါကြောင့်ထိုကဲ့သို့ရှာတော်သူကိုဘုရားခင်ကချက်ချင်းအတန်ရှင်ရတယ်ပေါ့ချီပြောမှာဇက်ခဲဆိုတာမှာသူ့နာမည်လို့ပါစကားပြောတယ်ဘုရားဖြစ်တယ်အေးမယ်ဒီနေ့ညမှာဘုရားရှင်ကိုကျွန်တော်တို့ချက်ချက်တွေးမဆောင်တာအေးစူတာဝဲနာမှာကိုတော်ပြပါတယ်ကိုတော်ဒုထောက်ပြီးတော့ဆုမတော်တာရမ်းကြတယ်။ဟောကျွန်တော်ညအေးရဝင်ပြီးတော့မှတော်ပါပြီလေခဏဆိုရပါလေ။ဆယ်နာရဲ့နေဆယ်နာပဲဆုတောင်းလိုက်။အာကိစ္စမရှိပါဘူးဆယ်နာကြီးအဲနောက်မှတောင်းပါတော့မယ်။ဒါမှမဟုတ်ရှင်ကျန်းစာပုတ်ဖို့ငါးခန်းချိတ်ချက်ထားတယ်ဘုရားရှင်နဲ့။တောင်းနေကြအောင်ပေါင်းဖတ်ပါမယ်ကိုတော့။ကျွန်တော်တို့မှာစင်ချင်းစင်လက်နဲ့ချက်ချက်တွေးဆောင်တဲ့အစားယော့တီယော့ရဲ့ယော့တီယော့ရဲ့နဲ့ကျွန်တော်တို့သွားလာနေတာဘုရားနဲ့ပတ်သက်လို့ရှိရင်။ဒီမှာရှင်ပေါင်းပို့လိုက်ပါဦး။မယော့ရဲနဲ့လို့ပြောတယ်ဟာလေလုယ။ Praise the Lord.ဒီနေ့ကကျွန်တော်တို့ကကြက်ကြက်တဲတဲတွေးဆောင်မဲ့အချိန်ကိုရောက်လာတာဖြစ်တယ်အာမင်အေလီယာနဲ့အေလိရှေအကြောင်းပြောကျွန်တော်ပြောချင်တယ်အေလီယာကလေဝင်နဲ့သူ့ကိုချီဆောင်တော့မယ်ဆိုတော့ဒီတဲ့ကမှာအေလိရှေကိုထားခဲ့တယ်အေလိရှေကကိုတော်တက်ရှင်တဲ့တိုင်းဘုရားခင်တက်ရှင်တော်မြည်တဲ့တိုင်းကိုတော်တက်ရှင်တဲ့တိုင်းကိုတော်နဲ့ကျွန်တော်မကွာရဘူးလို့သူပြောပြီးတော့မှလိုက်လာတယ်ကြက်ကြက်သူကနောက်မှထပ်ချက်ပေါ်လိုက်လာတယ်ဒီနေ့ကျွန်တော်တို့အမှုတော်ဆောင်လေးခေါင်းဆောင်လေးပုံစံလေးကြီးစကားထုံးမှအာအတိတ်မှအေလိုတက်ပချင်တော့ဒီနေ့ကျွန်တော်တို့လူသားဖြစ်တဲ့အတွက်စကားငားတဲ့အချိန်ရှိတယ်စကားအတုံးလုံးမပြောတတ်တော့ဆဲတယ်လို့ဖြစ်သွားတဲ့အချိန်ရှိတတ်တယ်ဒါပေမဲ့ကျွန်တော်တို့ကဘုရားရဲ့လူတွေဘုရားရဲ့အမှုတော်ဆောင်တွေဘုရားရဲ့အစီအခံတွေကိုဆိုရင်တော့ကျွန်တော်တို့ကအပြစ်ရှာတာများတယ်ကျွန်တော်တို့ကတက်ကြွတွေးဆောင်ပြီးထက်ချက်မကွာလိုက်မဲ့အစားနည်းနည်းပြောတာနဲ့ဆက်ဆက်ကြည့်မိခါဟိတ်လာစားပေးထားတာကတော့တင်းတော်မှာလိုအားပေးထားတာလှုပ်ချင်လှုပ်မယ်မလှုပ်ချင်မလှုပ်ဘူးဒီတင်းတော်မှာကျေးဇူးတော်ရှိပါဟာလေလုယာဘုရားရှိခိုးအဲ့လိုတင်းတော်မှာမရှိလို့ပြောဟာလေလုယာဟာလေလုယာရတဲ့အင်းကြီးရှယ်ဘာဘာလာခါမလဲပြရမဟုတ်ဘူးသူများငါငွားငါရှင်းနဲ့တော့ငွားလဲထုံးနေတာကိုခေါ်ပြီးတော့မှလိုက်လာပြီးတော့မှအခုကျတော့သူ့ကိုထားခဲ့တယ်ဘာလို့နာချင်လဲခေါ်တော့ခေါ်ပြီးတော့ခေါ်တော့ခင်ဗျားခေါ်တာဟမ်ဆိုပြီးတော့မှထွက်သွားဖို့ပဲလေဘာလို့ဘုရားခင်တက်ရှင်မမူတာကိုရောတက်ရှင်မမူတာကိုရောနဲ့ကျွန်တော်မကွာရဘူးဆိုချက်ချက်မကွာလိုက်ဟာလေလုယဒီမှာရှိလို့ဒီချာလက်ဆွဲလို့ဆွဲတော့မှဘုရားကိုတက်ချက်မကွာလိုက်တယ်လို့ပြောတာအာမင်ဟာလေလုယာဘုရားကပေးတဲ့ကြီးမားစွာထင်ရှားတဲ့ဒီများမှာအာမင်ဒီရခုကောင်းကြီးရနေတာကအချိန်တုန်းကဘုရားကိုထက်ချက်မကွာလိုက်ခဲ့လို့ဖြစ်တယ်။အကျုံမျက်ခြေတက်တယ်လို့ဖြစ်နေတဲ့လူရှိတယ်တဲ့ဘုရားက။နောက်ကြရကြဟာလေလုယာ။ဒါလေးအကောင်းဆုံးလုပ်နေရနေတာနဲ့မချိန်တတ်နဲ့အဲ့ဒါကတစ်ချိန်တုန်းကဘုရားကိုထက်ချက်မကွာတင်လိုက်ခဲ့လို့ဖြစ်တယ်အာမင်။တချို့တွေကဝါတရိုက်လောက်ရောက်နေပြီးတတိထားပါတဲ့။တချို့တွေကအလံတရာလောက်ကွာနေပြီးတတိထားပါတဲ့။ဘုရားကိုထက်ချက်မကွာလိုက်မှာပဲနိုင်ငံတော်နဲ့ပြောင်းလဲခြင်းတရားကိုထက်ချက်မကွာလိုက်ရမယ်အာမင်။တက်ကိုဒီဘက်မှာဆိုဘုရားကိုလက်ထပ်ပြီးပြူရအာမင်။သူကဒီလကလာမှာထားခဲ့တယ်မရဘူးလိုက်လာတယ်ဘေတလောက်ရောက်လာတယ်မရဘူးသူလိုက်လာတယ်ဒီနေ့ခေါ်ရောက်လာတယ်အေလိယာမင်းသွားတော့နေခဲ့တော့လုံးဝမနေဘူးသူကပရောဖက်တွေကသူ့ကိုတင်ပြောတယ်မင်းဆရာသွားတော့မယ်ဆိုတာမင်းသိရမှာမဟုတ်ဘူးလားသူတို့လောင်ကိုယ်လောင်ပြောင်းတယ်ကိစ္စမရှိဘူးဘေးမှာရှိတယ်ပြောအောင်လူတွေလောင်ပြောင်းခြင်းကိုပြုဆန်တယ်ပြောရအောင်ဘုရားကိုထက်ချက်กว่าလိုက်တဲ့ကန္နာမှာလူတွေလောင်ပြောင်းလာတယ်ဆိုမင်းတို့ကဘုရားယူရှုနေတာတချိန်လာလေပုံတကူနေဂျာလာပရင်းနေတောက်ဂျာနေစနေနေတနေ့နေ့မများလွန်းမှုလားပြောရင်မများလွန်းမှုလို့ပြောရပါဟာလေလုယာကျေးဇူးတော်သူညာနိကာလာမရှာမှာဖြစ်တယ်ဟာလေလုယာဒီချိန်မှာမတွေ့နိုင်လို့ဆိုတော့ကျွန်တော်တို့ဒီလည်းအခုချိန်မှာတွေ့နိုင်တယ်ဆိုရှာဖို့ပဲဖြစ်တယ်ဟာလေလုယာအဲ့ကောဒီတော့ငါတို့ရောက်ရှာရမှာတရားကိုကောင်းကြည့်ရအောင်အေးနေတကယ်လို့ညာအခုတင်စတဲ့ဒိစတဲ့အောက်ရနေတဲ့အလုံးကနေနောက်တစ်ခုများရပြီးမအောက်တော့ဘူးဆိုရင်အဲ့ဒါကတွေ့နေတဲ့ကာလရော့သွားတာဒီနေ့ကျွန်တော်တို့ရှိတဲ့တန်တာတိုင်းရှိတဲ့တွေ့နေတဲ့ကာလအတိုင်းမှာဘုရားကိုရှာရဖို့ဆက်ဆောင်ပြီးပါဆက်ပါဆက်အလုံးကြည့်တဲ့လည်းမင်းနောက်ဆုံးမှာလေဝင်နဲ့သူ့ကိုချီဆောင်သွားတာမိမိရတာသူ့ကိုခေါ်သွားတဲ့အချိန်မှာသူ့မှာနှစ်စာသုံးပေးသေးရလာပြီးတော့မှဂျော်ဒန်မြစ်ကိုနှစ်ချမ်းခွဲပြီးတော့မှသူ့ကိုလူတွေကအေလိယားရဲ့ပေးသေးသူ့ပေါ်မှာတဲရော်လို့ဆိုတာလူတွေသိတာလေဒီနေ့ချစ်တော်ညီမောင်ပါဘုရားကိုရှာရဲဆိုတာက
မထင်ရှားသောနေရာမှာထင်ရှားတဲ့နေရာတွေဟာလုံးမှာထင်ရှားဆိုဘုရားကပြတာဖြစ်တယ်။သူ့ကိုလောင်ယောင်ခဲ့တဲ့သူတွေကပဲလက်ခုပ်လက်ပါတီးပြန်ချင်းရပါလားဖြစ်တယ်။ဒီရှက်ချောက်ခဲ့တဲ့နေရာမှာပဲနှဆတော့သူ့ကိုဘုရားကပေးနိုင်တယ်ဖြစ်တယ်။ဒီနေ့ကြီးကြားခဲ့တဲ့ဒီစီမူနိုင်ငံမှာပဲဝမ်းမြောက်စွာဒီဟာဒီနေရာမှာပေါ်ရွှင်စွာနဲ့ပြန်ရောက်လာနိုင်မှာဖြစ်ပါတယ်။လက်ခုပ်ဒီဘုရားကိုချောရ။ဒီလိုဒီအချက်ပွဲပြတဲ့နိုင်ငံဒီအားငယ်ခဲ့တဲ့နေရာမှာပဲဘုရားပြန်ကောင်းတဲ့ချင်းကိုပြန်ထင်ရှားစွာခံစားရမှာဖြစ်ပါတယ်။ဘုရားကိုလက်ခုပ်ဒီဘုရားပိုင်သိမ်းပါဟာလေလုယ။ဒီတော့ကြောင့်လေဆိုရင်ယေရှုနဲ့ပြည့်စုံခဲ့တဲ့ထိုအိမ်မောင်မျိုးကိုသွားတဲ့အိမ်မောင်ရောင်ကိုသွားတဲ့လူများကိုတမိုင်းမှာဘယ်လိုပြောကြလဲဆိုတော့ယေရှုနဲ့တွေ့ခဲ့တဲ့အိမ်မောင်လမ်းမှာယေရှုနဲ့ encounter ဖြစ်ခဲ့တဲ့ the two disciples လို့သူတို့ကိုဒီမွန်တက်ခဲ့ကြတယ်။ဒီနေ့ဒီနေ့ကျွန်တော်ဖျားခင်နဲ့တစ်ဖူးတွေ့ဒူးတွေ့မတွေ့တာရမ်းကြနေလား။ဖျားခင်နဲ့တင်ဟာအိမ်မောင်မျိုးသွားတဲ့လူများကဲ့သို့နှစ်ယောက်နှစ်ဦးချင်းဖျားနဲ့တွေ့ဆုံခဲ့တဲ့အဲ့ဒီတုန်းကသာသူတို့ကြက်ကြက်မတွေးဆောင်ခဲ့ဘူးဆိုရင်ဒီတိုင်းပဲခီးသွားခံရွေးယေရှုပြောတဲ့အရာမျိုးလေကောင်းတယ်ဆိုတာနဲ့ပဲကြံခဲ့မှာသူတို့ကသူတို့အိမ်ထိရောက်အောင်ကြက်ကြက်တွေးဆောင်လာတဲ့ခါမှာမုံ့ကိုဖဲလိုက်တဲ့ခဏချင်းမှာယေရှုကိုချီးမွမ်းလိုက်တဲ့ချိန်မှာယေရှုပြန်ကြောင့်သူတို့ဒီပါဟာလေလုယာမဟုတ်လို့ရှင်သူတို့တပည့်တော်စီတွေ့တဲ့ခါမှာအားလုံးနဲ့လူတယောက်နဲ့ဆုံခဲ့တယ်အိမ်မောင်ကိုသွားတဲ့ချိန်မှာလမ်းခွဲရောက်တော့သူကလည်းပြန်ဆက်သွားမယ်ဆိုတော့ဟာလည်းပြုတ်လိုက်တယ်ဘာပဲဆိုပြီးသွားလိုက်တယ်အဲ့လိုမတရားဟောတာအရင်ကောင်းတယ်နော်အဲ့ကြောင့်လည်းပြီးသွားမှာယေရှုကကြောင်းကိုသူတို့ထင်ရှားစွာသိခွင့်ရမှာမဟုတ်တော့ဘူး။ဒီနေ့သင်အိုးငါ HIC သွားပြီးသွားခဏအလုပ်ကောင်းကောင်းရတယ်။အဲ့ဒါကလမ်းခွဲမှာလမ်းကူးလည်းပဲရှိသေးတာ။မဟုတ်ပဲကြက်ကြက်ယေရှုကိုတွေးဆောင်လာတဲ့ခါမှာသခင်ယေရှုရဲ့အဖြစ်တော်အားလုံးကတိအိမ်ထိရောက်လာမှာဖြစ်ပါတယ်။တင်းရဲ့မိသားစုထဲရောက်လာမှာဖြစ်ပါတယ်။တင်းရဲ့ရွာထဲရောက်လာမှာဖြစ်ပါတယ်။တင်းရဲ့မြို့ထဲရောက်လာမှာဖြစ်ပါတယ်။ရှေကဘာကြည့်လို့လက်စာတော်ပေးတဲ့ကိုရခဲ့လေဆိုတော့ဆရာမကောင်လည်းတခါတရားဟောတဲ့မှာသူထည့်ပြောတယ်ယူလာကျုံဆန်ကတားတွေကဖားတဲ့အဖခင်ဖခင်ဒီစီကနေအမွေကောင်းတဲ့ခါမှာနှစ်စာတော်မျိုးရခွင့်ရှိတယ်ဒီနေ့အေလိရှာကအေလိယားစီကနေနှစ်စာတော်ဝိညာဉ်ကိုတောင်းတာကလောဘကြီးတာတသက်မဟုတ်ဘူးအတ္တဆရာမဟုတ်ဘူးသူကသူ့အဖေအဖြစ်ပြီးမှပြည့်တဲ့အတွက်သူ့အဖအဖြစ်တဲ့အတွက်သူကနှစ်စာတော်မျိုးရခွင့်ရှိတယ်လို့သူကမျှော်လင့်တာဖြစ်တယ်ဒီနေ့ကျွန်တော်ပေါ်မှာရှိတဲ့ကောင်းတဲ့ပေတိမဆလို့ချင်းကျွန်တော်ကိုအဖေလို့ခေါ်ရမယ်လို့ကျွန်တော်မဆိုလို့ဒါနဲ့ကျွန်တော်ကိုဘယ်နေရာမှာတင်ထားလဲဆိုတဲ့ပုံမှာမူတည်ပြီးတော့မှတင်ဘလောက်အချိုးစားရတော့လဲဆိုတာစကားပြောတော့မှာဖြစ်တယ်။ဘုရားခင်ကိုခရစ်တော်ကိုဘယ်နေရာမှာထားတယ်ဆိုတဲ့နေရာမှာမူတည်ပြီးတော့မှသူ့ရဲ့သူကတော့ပေးပြီးသားငါပြုတဲ့မှုကိုပြုမယ်တဲ့ထိုတဲ့မှာကကြီးမားတော်မှုကိုပြုမယ်တဲ့ဒါနဲ့ဘာဖြစ်လို့ယုံကြည်သူတိုင်းကကြီးမားတော်မှုကိုပြုနိုင်လဲဆိုတော့သူ့ကိုနေရာထားတာမတူကြလို့ဖြစ်တယ်။ဒီနေ့သခင်ယေရှုကိုတင်ပြနေရမှာထားတယ်သခင်ယေရှုတင်ဘလောက်ရှာတယ်လေသခင်ယေရှုတင်ဘလောက်ကြက်ကြက်တွေးဆောင်တယ်လေသခင်ယေရှုနဲ့ဘလောက်ဒီနှစ်ဖူးပင်သူတွေ encounter ရှိခဲ့တယ်လေအဲ့ဒီအရာကတင်ရဲ့ဘေးဒီကိုစကားပြောတော့မှဖြစ်ပါတယ်ဒီလားအဖခမီးတော်ဘုရားကိုသခင်ယေရှုတခါမှကွက်ကြော်မရိုက်တယ်လို့ပဲကျွန်တော်တို့ကခမီးတော်ဘုရားကိုလေးစားရမယ်ချစ်မြတ်လို့ရမယ်အရာကိုအားထည့်ပဲလာဖြစ်ပါတယ် hallelujah အဲ့ကြောင့်ဒီနေ့ညမှာနှုတ်ကပတ်တော်ရကျွန်တော်ထပ်ပြီးတော့ပြောချင်တယ်အိန္ဒိယနဲ့အိန္ဒိယရဲ့ဆက်ဆံရေးဘာဘာဆက်ဆံရေးဖြစ်တယ်တခင်ယေရှုကခမီးတော်ဖျားကိုဒါပါဆက်ဆံရင်းနဲ့ဆက်ဆံတယ်။ဒီနေ့ခရစ်တော်ကြီးအားရဲ့အထဲမှာကျွန်တော်တို့တရားနဲ့တရားဆက်ဆံတဲ့အခါမှာဖျားခင်ရဲ့ဏိယာမှလည်းကျွန်တော်တွားလာဖို့ဖြစ်ပါတယ်။ဖျားကိုရှားရှားယုံမရှားတော့ဘဲနဲ့မတွေ့မချင်းရှားကြရအောင်။ဖျားခင်ကိုမတွေ့မချင်းရှားမှသာလေကျွန်တော်တို့ရဲ့တက်တာဟာအင်မတန်မှဖျားခင်ပေးထားတဲ့ဂတိတော်မျိုးကိုကျွန်တော်ရောက်ရှိမှာဖြစ်ပါတယ်။ဒီနေ့ညမှာတချို့တွေကအိမ်မကိုသွားနေရင်လည်းယေရှုနဲ့စကားလက်ဆုံးကြားတဲ့အစ်မရှိနေပါလေ။တချို့ကလမ်းခွဲမှာယေရှုကဘာပါဆိုတဲ့ခါမှာဟုတ်ကဲ့ယေရှုတင်ပါတယ်ဆိုပြီးတော့မှကိုယ်လမ်းကိုရှောက်ကြပါတယ်။တချို့တွေကကြတော့မဟုတ်ဘူးကိုတော်မပါရင်ဘယ်မှမသွားဘူး။ကိုတော်ကိုပဲချစ်တယ်။ကိုတော်ကျွန်တော်တို့ရင်လိုက်ခဲ့ပါ။ကိုတော်အကြံမရှိပြီးရှေ့ဆက်မသွားပါနဲ့ပေါ့။ကျွန်တော်တို့ရင်ဝင်လာခဲ့ပါ။အဲ့ဒီအိမ်မောက်ကြွားပါ။တမန်ဝင်သွားတယ်။အဲ့ဒီလူပြားကတမန်ဝင်သွားတယ်။ဘာလို့လဲ။ယေရှုကိုကြက်ကြက်ပြီးဆောင်လို့ဖြစ်တယ်။ခဏလောက်မတည့်ရအောင်ယေရှု
ောင်းရစေပါကိုရောကိုကျွန်တော်ချိုးစား၍ပွေရှာခေါ်ဆောင်ပါကိုရောရဲ့မြေမောင်ဝေခန္ဓာစေဝေးရေကိုရောကိုမျောလင်းလုံးနေတယ်ရေမရှိသွေးချလွန်ပြေးမခန္ဓာစေဝေးရေကိုရောကိုတန်တားလုံးနေတယ်ကျွန်တော်ဘဝရဲ့လိုအပ်ပါမွန်ချီနေတော့ကျွန်တော်လုံးသာအောင်မေမူပါမျောလေးစရာခွင်ကျွန်တော်ဝေးနေတွေ့ရှိစေပါကိုရောကိုကျွန်တော်ချိုးစား၍ဖွေရှာခေါ်ဆောင်ပါကိုရောရဲ့မြတ်ပါဝေခန္ဓာစေဝေရေကိုရောကိုမျောလင်းလုံးနေတဲ့ရေမရှိI am no end